ဘာဝတောတောင်ရှုခဲလာတွေနဲ့စိတ်ကျဉ်တဲ့စီမဲခီးစဉ်တစ်ခုဖြစ်လို့ကြိုက်ထီရိုးရောက်ရင်တောင်6တောင်ကိုသွားပြအောင်သွားကြဖို့တိုက်တွန်းချင်ပါတယ်တောင်6တောင်ကိုကိုယ်တိုင်ရောက်သွားတယ်လို့ခံစားရဖို့ဗီဒီယိုလေးကိုစုံထိကြည့်လိုက်ကြရအောင်အရင်ကကြိုက်ထီရိုးဖျားဖို့သွားရင်မုတ်တိုးတောင်ပြည်ကမ်းမစက်ရေတကွန်ကြောက်ထက်ကြီးစတဲ့နေရာတွေကိုသာအထီးကသွားရောက်ခဲ့ကြပေမဲ့ခုဆိုရင်တော့ကြိုက်ထီရိုးဝင်းကျင်ကတောင်6တောင်ခရီးစဉ်လေးရှိနေပါပြီဒီတောင်6တောင်ခရီးစဉ်လေးဟာလွန်ခဲ့တဲ့2နှစ်ဝန်းကျင်ကစတင်ခဲ့ပြီး2024ခုနှစ်မှာတော့လူစိတ်ဝင်စားမှုများပြားလာခဲ့တာဖြစ်ပါတယ်။ကြိုက်ထီရိုးရင်ပင်ကနေမှန်ပြောင်းနေတာကြည့်ရှုမြင်တွေ့ခဲ့ရတဲ့တောင်တွေကိုအခုဆိုရင်အလွယ်တကူသွားရောက်နိုင်ပြီဖြစ်ပါတယ်။တောင်6တောင်ကတော့ရတိတောင်၊မြာသိန်းတောင်၊စွန်တောင်၊ဇင်းကြံတောင်၊ဝိဇ္ဇာတောင်နဲ့စမတောင်လို့ပြောကြပါတယ်။ Mr. Bike ကတော့ကိုထုံးဖွဲ့နဲ့ချိတ်ဆက်ပြီးသွားဖြစ်ခဲ့ပါတယ်။ဒါကတော့ရသေးတောင်ပေါ့နော်။တမောက်ဆုံးတောင်6လုံးမှာရသေးတောင်ကိုအရင်ဆုံးရောက်တာပဲ။ဟိုမှာပါရှိတဲ့ချက်သွားကြည့်ကြရအောင်။ရသေးတောင်လို့ခေါ်ဆိုကြတာဟာရှေးခေတ်ခါကပိဋကရသေးလာရောက်သတင်းသုံးနေရဖြစ်တာကြောင့်လို့ဆိုပါတယ်ကဲဒီကတော့ပေါ့နော်ဒီရသေးတောင်ကဒါဘုံကြီးကျောင်းနေရာလေးပေါ့နော်အရန်အေးချမ်းနဲ့တည့်ရိပ်ဝိုင်းနေလေတော့နာကဒါကဆန္ဒပြဝတပေါင်းစုစီတီရောတဲ့တပေါင်းစုစီတီရောလက်တီထားတယ်ပေါ့နော်ဒီကတော့ဖျားဝင်းချင်းဖြစ်ပါတယ်ရသေးတောင်ပေါ်ကဒီဖျားတွေရဲ့အေးချမ်းနဲ့အရိပ်အာဝါဒဖြစ်ပါတယ်ဒီကနေဆိုတော့တောင်နေမြင်နေရတယ်ပေါ့နော် view ကတော့ share မိုက်တယ်လေရရဲ့တကူးနဲ့လုံးဝ fresh ဖြစ်သွားတယ်လို့ဒါတော့ဒီဖျားပေါ်ကအိဆာတရားအောင်မြင်စီဖြစ်ပါတယ်အခုကတော့ဒုတိယမြောက်ပြည်တဲ့ညာစိမ်းတောင်ကိုသွားနေတာပါညာစိမ်းတောင်ဇီဒီတွေကရှေးခေတ်ကာလကတည်းကတည်ရှိခဲ့ကြတဲ့ဇီဒီတွေဖြစ်ပါတယ်အတွင်းမြစိမ်းနဲ့အပြင်မြစိမ်းဆိုပြီးတော့ရှိပါတယ်ခုကတော့ဒါမြစိမ်းတောင်ပေါ့နော်မြစိမ်းတောင်တောင်ပေါ်ကဖျားကိုမြစိမ်းတောင်ပေါ်ကဖျားကိုပေါ့နော်သွားရောက်ပြီးမှဖြစ်ပါတယ်ဒါဒုတိယမြောက်ရောက်ရှိတဲ့မြစိမ်းတောင်ဖြစ်ပါတယ်အဲ့ဒါထုံးမများတပိတ်တို့အဆင်းရများတပိတ်ပဲဒီများတပိတ်ဒီဖီလာသားများတပိတ်အေးဟုတ်ပြီအေးမေလိုကြီးကြီးတာမှအရန်ကြီးတယ်မေလိုပါတဲ့ပစ္စည်းသူကနာဘုံမိတိုင်းထွက်တဲ့ညတာအစ်စ်ညတပိတ်တို့မေလိုပိုင်းလားခရရှိကြတော့ခရရှိကိုဂျုံဝဲလူမရှိဘူးပစ္စံတွေတိုင်းသူကနာဘုံကငတိကပေးကြီးတယ်ခရရှိဂျုံဝဲလူမရှိတော့မေလိုကျူးတယ်ညတပိတ်မေလိုကျူးတယ်ကျူပြီးတော့ခရနောက်ပါတန်ဃာတွေရဲ့သုံးခုဝေယဝဇ္ဇတုကိုခရရှိကိုအဲ့ညတပိတ်တော့ကတ်
ကပ်ပြီးတော့ဘုရားရှင်ကကိရတတော်ကိုကြွတယ်ကိုစားအဖြစ်ယသိတွေရောက်လာတဲ့ခါကျကိုစားအဖြစ်ကိုဆံတော်တွေတောင်းတယ်ဆံတော်တွေချင်းမြင့်တယ်ဘုရားရှင်ကဘုရားရှင်သတင်းတော်ကြီးပြန်ကြွတဲ့ခါကျတော့အဲ့မြတ်သမီးငယ်တော်ကလည်းသူ့ကိုစားအဖြစ်ကိုတောင်းတဲ့ခါကျတော့ဘုရားရှင်ကမေတော်ပိုင်နဲ့မြတ်သမီးတော်နဲ့ဆံတော်ပေးသွားတယ်အဲ့ဆံတော်ရတဲ့အမျိုးသမီးကအဲ့ဒါပဲရှိကျန်တဲ့ယသိတွေလည်းတာသူတို့ဒီမှန်မှန်သူတာနာစားခဲ့တဲ့ဓာရီဓာရီကစားအခုကတော့စွန်တောင်ကိုသွားနေတာဖြစ်ပါတယ်3000မြောက်ပေါ့နော်3000ဖြစ်ပါတယ်ရွှေစွန်တောင်ဆရာတော်ဘုရားကြီးစွန်တောင်ဖြစ်ပါတယ်ကဲအပေါ်မှာဘာတွေရှိလဲမသိသက်ပြီးတော့ဆိုရင်တော့နောက်မှကြံခဲ့ပါပြီ
စွန်တောင်စီဒီကို1934ခုနှစ်ကရတေကြီးဦးခန္ဒီကပြုပြင်တည်ဆောက်ခဲ့ပြီးအခုအခါမှာတော့စွန်တောင်ဆရာတော်မှသာသနာပြုလုပ်ငန်းတွေကိုလှုပ်ဆောင်လျက်ရှိပါတယ်။ကြိုက်ကြီးဦးတောင်တဲ့ပေ30ပုံမြင့်နဲ့စွန်တောင်ဖြစ်ပါတယ်။ ကြိုက်ကြီးတို့တောင်ထပ်ပြီး30မြင်နေဆိုတော့လား ဟုတ်တယ် အဲ့ဒါကြိုက်ကြီးတို့တောင်ထပ်ပုံမြင်တာ ဒါဒီနန်းတော်ဝိုင်းမှာအမြင့်ဆုံးပဲ အဲ့ဒါကို ဒါဒီနန်းတော်ဝိုင်းမှာအမြင့်ဆုံးဖြစ်ပါတယ်မြင်ရတဲ့ view ကတော့ကဲအခုကတော့ဇင်းကြံတောင်ကိုသွားနေတာဖြစ်ပါတယ်အခုကတော့၄တောင်မြောက်ဇင်းကြံတောင်ပါဒီဇင်းကြံတောင်မှာဒီလေးဘာတွေရှိလဲ ဒါကမာပူရဖရားနဲ့ပေါ့နော်အဲ့လိုပုံစံဆင်တူပုံစံဆင်တူပေါ့နော်ဒီ တည်ထားတာ တဲ့ဖရားပေါ့နော်ဒါကမာကူရဖရားလို့လည်းခေါ်ကြရပေါ့နော်ဒီကိုရောက်နေတာဖြစ်ပါတယ်ဇင်းကြံတောင်နဲ့ ဟုတ်တယ်ဇင်းကြံတောင်ဒီမှာဟိုလိုင်းပေါ်မှာဗောနော်နာမည်ကြီးတဲ့နဂယုံဖရားကြီးလည်းဒီမှာလို့ပြောတယ်အဲ့ဒါလည်းတစ်ချက်သွားပြီးတော့ခုကြမယ်လေဒါတဘာချောင်းဆောင်လေးတဘာချောင်းဆောင်လေးတရားအားထုတ်ဖို့အတွက်ဗောနော်တဘာချောင်းလေးဖြစ်ပါတယ်ဒီနေရာရဲ့နေရာကတော့ခုဒါဒီဘယ်ဘက်မှာတော့ဒါကမာကူရ ကမာကူရဖရားပါ ဖရားပါဖရားလေးခုလိုက်ပါအောင်မယ် ကမာကူရဖရားမြင်ကြည့်ဖြစ်ပါတယ်စုတောင်းပြေကမာကူရဂျပန်ဖရားဒီလိုတိုင်းပေါ်ကနေလို့ပြောနေ ဟလာကြိုက်တီးရတာအဲ့လိုချင်တိတော့ချင်ကြိုက်တီးလို့ဆိုရင်ကကြိုက်တီးရတာဝတ်ပြန်နေကြ ဒီတောင်6တောင်သွားတာကသူကဟိုဟာ2နှစ်လောက်ရှိပြီတဲ့ပေါ့နော်အဲ့လိုစပြီးတော့လောက်တာ ထွေဟို အဲပဲလောက်တာ2နှစ်လောက်ရှိပြီဒါပေမဲ့အခုဒီပြီးခဲ့တဲ့နှစ်ကနေစပြီးတော့ဒီလူတွေစိတ်ဝင်စားမှုပုံများလာတယ်ပေါ့နော် ဇင်းကြံတောင်ကနေမြင်ရတဲ့ရှုခင်းမြင်ကွင်းတွေဟာလည်းအရန်လှပပြီးဓာတ်ပုံရိုက်လို့ကောင်းတဲ့တောင်ဖြစ်ပါတယ်2020ခုနှစ်လောက်မှာနဂယုံဖျားနဲ့2023ခုနှစ်မှာတော့ကမာကူရဂျပန်ဖျားကြီးကိုတည်ခဲ့တာဖြစ်ပါတယ်
ဝိဇ္ဇာတောင်နဲ့စာမတောင်စီတွေဟာတန်တော်ရှင်ကြိုက်တီယိုစီရဲ့အနောက်တောင်ဘက်တောင်ကျောထိပ်မှာတည်ရှိကြတာဖြစ်ပါတယ်။အရင်ကတော့ဖျားဘူးခီးတယ်တွေရောက်ရှိဖို့ခင်းခဲ့ကြပေမဲ့အခုအချိန်မှာတော့အလွယ်တကူသွားရောက်နိုင်ပြီဖြစ်ပါတယ်။ခုကတော့9000မြောက်ပေါ့နော်ဝိဇ္ဇာတောင်ဖြစ်ပါတယ်ဝိဇ္ဇာတောင်ပေါ်ကဖျားစီတီမြေခွင်းနေဖြစ်ပါတယ်နောက်မှာတော့တပြင်းချပါတယ်ခင်ဗျာစိတ်စိတ်အေးချမ်းပြီးတရားကြည်ကြံအားထုတ်လို့ကောင်းတဲ့နေရာဖြစ်ပါတယ်။တော်တော်88နှစ်ရှိပြီဖြစ်တဲ့ဖုန်းဖုန်းကိုလည်းဝင်ရောက်ဖူးမြော်ခဲ့ပါတယ်။ 我来干一干嘛吧，干俺要哭了。大路一路北路呀，罗丹呐，张家的啦，不那不么阿周来呀，罗丹呐，对啦不安呐。姑娘来呀，多陪呀，咱那中医中家的阿卡不阿么家里面说，
ရလွယ်ရောက်လွယ်နဲ့ရပြီဖြစ်စေ ဒီနေ့စုနေပြပါ ဒါကတော့တောင်6တောင်ထဲမှာနောက်ဆုံးတွားရောက်ခဲ့တဲ့ငကားညီနောင်စမတောင်ဖြစ်ပါတယ်ကဲတောင်ပေါ်မှာဘာတွေရှိလဲသွားကြည့်လိုက်ကြရအောင်ခုကတော့ကြိုက်ထီရိုးရေတကုံသွားနေရဖြစ်ပါတယ်ဒီတောင်6တောင်ခရီးစင်မှာဆိုလို့ရှိရင်ပေါ့နော်ဒီကြိုက်ထီရိုးရေတကုံကိုလည်းဟိုလိုက်ပို့ပေးတယ်ပေါ့ဒီကြိုက်ထီရိုးရေတကုံကိုလည်းလိုက်ပို့ပေးတယ်တရားပေါ်မှာပဲတောက်ပြီးတော့
ဆောင်တိုင်းရုံပေးရဆိုတော့တပြည့်ဒီကောင်မှလည်းလူငယ်တွေအများကြီးပေါ့နော်ဒီကစားနေကြတာအရင်ပြောစရာကောင်းပါတယ်နောက်ထပ်လည်းစိတ်ဝင်စားစရာအကြောင်းအရာတွေကိုရိုက်ကူးတင်ဆက်ပေးသွားမှာမို့လို့စောင့်မျှော်အားပေးကြပါဦးခင်ဗျာ